ရတယ်ပါမယအင်မတန်ကတိကတတ်နိုင်တဲ့အပြိုကြီးပေါ့ဟိုဟိုဒီမခိုင်လေးနဲ့မခိုင်လေးနဲ့မကိုးလေးနဲ့ကမခိုင်လေးကမာကြီးရဲ့အကိုကမွေးတာကိုကြီးကမွေးတာအဲ့ရရန်ကုန်မှာနေရဲ့အဲသူနဲ့သူမအဲသူမနှစ်ယောက်ပေါ့နော်မနိုင်လို့ရန်ကုန်ရောက်လာပြီးတော့ရန်ကုန်ရောက်တော့ပန်းလေးစည်းတွေဖြစ်ကြတယ်အတော်ကြီးနဲ့အတော်ကြီးကလည်းပေါ့အတော်လည်းလက်ပေါက်ကတ်တယ်လူဆိုတော့အဲ့မှာအဲ့စကားလေးတကွတော့မပါဘူးလို့အပြင်မှာပြောပြောပြောနေတယ်အဲ့မှာဥစုံဝင်နိုင်ပြောပြစ်သွားသေးတယ်အဲ့စကားလေးတကွအဲ့လည်းအလိုအပြင်မှာပြောရင်းနဲ့အဲ့ထဲကိုရောက်သွားပြီးတော့အဲ့မှာပြောကြတော့အလုပ်ပေါင်းဆိုအဲ့မှာလေသူကကာယံညီအောင်ကလည်းသူကကြီးလောက်ရသေးဘာလဲဘာဒေါ်စိန်တုတ်လားဘာသူနာမည်ဘာဆိုလဲဘာဘောဘောဒေါ်ဘောလားမသိတော့ပါအဲ့သူအစုံလုတ်တယ်ဆိုပြီးတော့အဲ့လိုဟိုပြောကိုနိုင်ရောက်လာတဲ့ခါကျကိုနိုင်လည်းဟိုဘက်ကနေပြီးသူကာယံညီအောင်စိုက်ပုတ်ကတင်သေးရဆိုအဲ့လိုအလုပ်ကတော့မသိပါဘူးကိုဆိုကလုတ်ဆိုတာဘာမှမသိဘူးလုတ်နေရတာပါပဲစပိုင်းနေပြင်အဲကွန်းနေလုတ်ဘယ်အဆုပ်တွေသူဘာမှမသိရလုတ်ရတာပါပဲတေချာချိတ်ထူဟောကတ်တာလေးပြန်ကတ်တာပြန်သမားရဟာမကြီးပေါ်လီကတော့မွေလို့မြောက်လေးလိမ့်တာပေါ့အဲအဲ့ဒါကြိလိုက်ပါရည်ရပါတယ်မိုင်းလေးသဘောကျပါတယ်အဲ့ကရရတာမိုင်းတို့ကကိုချစ်တဲ့ခင်တဲ့လူတွေပဲစူစီရတဲ့ကားဆိုတော့လေတိထမင်းတွေစားလိုက်ကြပေါက်ပန်းလေးစည်တွေထိုင်ပြောလိုက်ကြအဲရိုက်တာခဏပဲရိုက်တာခဏပဲစားတွေတိုက်ရတာကြအချိန်ပေးရတာအဝဆားလည်းပြပြမယ်အဲ့တော့အဲ့ပါအဲ့ဒီအရာတွေချုပ်ဖို့ဆိုဆွဲသားစကတ်တွေလို့တော့အဲမိုင်းရလေးကမိုင်းကြီးကိုအမြဲတမ်းချုပ်ပေးနေတယ်ဟိုအွန်လိုင်းမှာရှိပါတယ်အမယာဆိုတာလေသူတို့အဲ့အမယာကနေပြီးတော့ဒီဆွဲသားတွေပါဆိုတော့မိုင်းရသူ့ကိုအပ်လိုက်တယ်မိုင်းကြီးကိုလုပ်ပြတာစိုက်ကြီးပေါ့နော်အဲစိုက်ကြီးဆိုပြီးတော့site ကြီးကိုတတ်တတ်မဲ့အားပေါ့ site ကြီးအပ်ပြီးတော့မှအာတိုးဟိုရှော့ကအဲ့ဒီရိုက်တဲ့တိုက်ခန်းရဲ့ဘေးကဆက်ဆိုင်လေးမှာကျင်းလိုက်ကြက်လိုက်နေအလုပ်တွေကိုရွှတ်ပြီးတော့တထယ်ရိုက်လိုက်တခါပေါ့ကျင်းလိုက်နေအဲ့ဒါနဲ့ပြီးသွားတာဟာတာကားလေးလို့ပေးတက်ကပြောကြရမှာလားအေးအဲ့လားဆိုတော့ပါဘူးကြီးရပါတယ်ဒီမှာလေကိုလေးသူမိုင်းရတော့ဟိုပေးတက်ကအဲ့လိုကားမျိုးလေးတွေကြိုက်မယ်လို့ထင်တာပါပဲမိုင်းလည်းမကြည့်ရသေးတော့ဘယ်လိုပြောမှမသိဘူးဒါပေမဲ့ရန်ပေါ်ပေါ်လောလောကားကြီးတော့မဟုတ်ပါဘူးလို့ဒီလိုနှစ်ယောက်ကိုရန်ကုန်ထွက်လိုက်ရတဲ့အကြောင်းအရာတော့ညရဲ့စိန်ကိုလီကိုမျက်လက်ထဲလို့ခေါ်ပါတယ်စိန်ကိုလီဒီနေ့ကျစတီမားလေးနဲ့မာကတော့ကျလာကြလာကြလာခေါ်တော့စိန်ကိုလီဆိုရင်ကျမ